အားလုံးပဲမင်္ဂလာပါဗျာကျွန်တော်ကတော့နိုဘယ်လော်ဗျာဒီဗီဒီယိုမှာတော့ကျွန်တော်တကယ်ချင်းတော့ကို PUBG Mobile Cycle 3 Season 7 C3S7 M13 ရဲ့တတိယ part week 3 RP mission တွေကိုအလွယ်ကူဆုံးဘယ်လိုဖြည့်ရမလဲဒါနဲ့ပတ်သက်ပြီးအသေးစိတ်ဖော်ပြပေးသွားမှာပဲဖြစ်ပါတယ်ဗျာဒီလိုမှာတကယ်ချင်းတော့အနေနဲ့ week 2 နဲ့ပတ်သက်တဲ့ RP mission တွေမဖြည့်ရသေးဘူးဆိုရင် week 2 နဲ့ပတ်သက်တဲ့ video ရဲ့ link ကို description ထဲမှာဖော်ပြပေးထားပါတယ် video လေးကိုကြည့်ဖို့ပြောလိုပါတယ်ဗျာကဲဒါဆိုကျွန်တော်တို့ချိန်လေးမစွဲဗီဒီယိုလေးကိုစလိုက်ရအောင်ဗျာโอเคဒါဆိုကျွန်တော်ပထမအဦးဆုံးတကယ်ချင်းတော့အနေနဲ့ RP ရဲ့ဝင်ပေးပါမစ်ရှင်နဲ့ဝင်ပေးပါဒီမှာကြည့်မယ်ဆိုရင် week 3 RP mission ထွက်ရှိထားတာရှိပါတယ်ဗျာကျွန်တော်ပထမမှာပြောတဲ့အတိုင်းပဲတကယ်ချင်းတော့အနေနဲ့ week 2 နဲ့ပတ်သက်တဲ့ week 2 နဲ့ပတ်သက်တဲ့ video ရဲ့ link ကို description ထဲမှာဖော်ပြပေးထားပါတယ်ဗီဒီယိုလေးကိုကြည့်ဖို့ပြောလိုပါတယ်ဗျာဒါဆိုရင်ကျွန်တော် week 3 နဲ့ပတ်သက်ပြီးတစ်ချက်လောက်ပြောကြည့်ကြည့်ရအောင်ဗျာပထမတစ်ခုကိုကြည့်မယ်ဆိုရင်တော့ add 7 friend ဒါတော့တကယ်ချင်းအသစ် 9 ကိုတက်ရမှာဖြစ်ပါတယ်နောက်တစ်ခုကိုကြည့်မယ်ဆိုရင်တော့ spend 100 minutes in matches ဆိုရင်မှာဖော်ပြပေးထားရှိပါတယ်ဒါတော့ပွဲတွေမှာ minute 100အချိန်ပေးရမှာဖြစ်ပါတယ်အဲ့လိုပုံစံကျတော့စုစုပေါင်း minute 600အချိန်ပေးတယ်ဆိုရင်တော့ဒီ mission ကလည်း complete ဖြစ်သွားပါလိမ့်မယ်ဗျာနောက်တစ်ခုကိုကြည့်မယ်ဆိုရင်တော့ pick up AKM in 50 matches in classic mode ဒါတော့ကျွန်တော် classic mode မှာတည်းက AKM ကို15ပွဲကောင်းရမှာဖြစ်ပါတယ်နောက်တစ်ခုကိုကြည့်မယ်ဆိုရင်တော့ ဒီမစ်ရှင်တွေမှာဖော်ပြပေးထားရှိပါတယ်ဒါတော့အရီနာမုတ်တပွဲထဲမှာပေါ့ဗျာရန်သူ14ရောက်ကိုတက်ရမှာပဲဖြစ်ပါတယ်ဗျာโอเคဒါဆိုတကယ်ချင်းအားလုံးအနေနဲ့ပေါ့ဗျာကျွန်တော်ခုဖော်ပြပေးလိုက်တဲ့ PUBG Mobile Cycle 3 Season 7 C3S7 M13 ရဲ့တတိယ part week 3 RP mission တွေကိုအလွယ်ကူဆုံးဘယ်လိုဖြည့်ရမလဲဒါနဲ့ပတ်သက်ပြီးမှကျွန်တော်တော်လေးကိုနားလည်သဘောပေါက်သွားပြီလို့ကျွန်တော်မျှော်လင့်ပါတယ်